imperial layer better ma shim le ara o tu ji na ji bi a dei dai na tu thai lai da bo a lo di ma chano a myan le pya lai ma di excel me a lo da o wa ne kuna chano lo geotechnical engineer ri ya su lou me lou ngan di di retaining wall ko chano lo a final me lou me di pou san ne lou me bo no pi lo shin step by step stage excavation o tu a ဟို software မှာအဲ့လိုထည့်ရတာပေါ့ထည့်တဲ့အခါမှာဒါမှ तू က stage တိုင်းမှာ तू က depending moment diagram နဲ့ shear diagram ထွက်ပြီအဲ့ရနေမှာကျွန်တော်တို့က structure engineer structure engineer design လုပ်အဲ့တော့ကြည့်မယ်ဆိုရင်ဒီက first stage မှာဒါမျိုးဖြစ်မယ်ဒါတော့အမြန်လေးပြောပြောချင်တာကတော့ဒီ stage တိုင်းမှာ तू diagram ဟို bending moment diagram displacement diagram shear force diagram အဲ့ဒါတွေထွက်အဲ့ရနေပြီးတော့ तू က structure engineer design ကြည့် design လုပ်မှာပေါ့အဲ့တော့ structure engineer ဒီ design လုပ်တဲ့အချိန်မှာအများဆုံးဟာအများဆုံးဟိုဖြစ်မဲ့ force နဲ့ bending moment တွေကိုကြည့်ပြီးသူလုပ်အဲ့တော့ဒီမှာကြည့်မယ်ဆိုတော့အဲ့လိုပဲတစ်ခုချင်းသူကလုပ်မယ်ဒီမှာတွေ့လာမယ်ဘယ် state မှာသူဘယ်ဘယ်နေရာမှာ bending moment အဲ့ဒါတော့ဟို software တွေမှာတော့ကျွန်တော်တို့ဒီ data တွေပြန်ပြီးတော့ extract လုပ်ပြီးတော့ဆွဲကြည့်လိုက်ရင်ဒီ graph တွေပေါ်လာအဲ့မှာ search engine ကသိပြီလေ search engine ကအဲ့ဒါပြေးလိုက်ဒီမှာကြည့်မယ်ဆိုရင်တွေ့တဲ့အချိန်မှာ bending moment profile stage 1မှာဟိုဟိုဘက်ကိုရောက်နေတယ် negative ဖြစ်နေမယ် stage 2မှာသူများလာမယ်6 6ဟို3မှာသူအများဆုံးဖြစ်သွားတယ်ပေါ့နော်အများဆုံးဖြစ်သွားတယ်အဲ့တော့6 2နဲ့6 3မှာဘာလို့လဲဆိုတော့သူအောက်မှာ set 2ရဲ့အချိန်မှာဖြစ်သွားတော့ဒါတွေကိုကိုယ်က8 concept တွေကိုသိရမှကျွတ်တယ်ငယ်ညာအဲ့မှာ reinforcement လုပ်တဲ့အချိန်မှာဒါတော့နောက်ဆုံးရပြီပေါ့ stage 4ဖြစ်သွားပြီဆိုရင်အဲ့တော့ reinforcement နောက်ဆုံးရတဲ့ bending moment အများဆုံး6 4ကအများဆုံးဖြစ်နေဒါပေမဲ့ဒီမှာတေချာကြည့်ရင်ဒီဟာခုနကဟိုနောက်ပြန် review လုပ်ပြီးတော့ပြန်ကြည့်လည်းရမှထင်ပါတယ်တကယ်လို့ဟိုအချို့လူငယ်တွေတိတ်ပြီးတော့ဟိုမမီလိုက်ဘူးဆိုရင်ပေါ့နော်အဲ့တော့ stage 4နဲ့ stage 3 ਆ bending moment ਆ အပေါ်ဘက်မှာသူကကွာနေတယ်တွေ့လားမသိနော်ဟိုအနီရောင်လေးက stage 4 ਆ နည်းနေအဲ့ဒါဘာလဲဆိုတော့သူက brace လုပ်ပြီးွားတဲ့အချိန်မှာသူကနောက်တစ်ဆင့်သူ့မှာအဲ့မှာ brace ကဟို bracing လုပ်တာ rigid ဖြစ်တယ်ဆိုတော့သူက deflection နဲ့နည်းတယ်နည်းတဲ့အကြောင်းသူဒီနည်းသွားအဲ့တော့နည်းသွားတဲ့အချိန်မှာသူကြည့်လိုက်တယ်ဆိုရှင် stage ဟို2နဲ့3ရပိုများအဲ့တော့ reinforcement bending moment အတွက် main bar reinforcement ကိုလုပ်ရင် main reinforcement လုပ်လို့ရှိရင် stage 2နဲ့ stage 3ရ bending moment ယူရမယ်ဒါမှသူကနောက်ဆုံးလုပ်တဲ့ stage 4 stage 4ကဟို stage 4ပဲယူပြီးတွေ့မယ်ဆိုသူပါသွားမှာပေါ့အဲ့ဒါကိုပြောချင်တယ်ဒါပေမဲ့ shear ကြတော့တည့်ရတဲ့အချိန်မှာ shear မှာဟို bending moment နဲ့သူကဟိုအဲ့လိုမဟုတ်ဘူးလေ stage 4မှာသူကအပေါ်ဘက်မှာ shear ပိုများတယ်အဲ့တော့အဲ့ခုနshear reinforcement ထည့်လို့ရှိရင်ဒီကအများဆုံးဟာကိုကြည့်ရမှာဒါပဲအဲ့တော့ geotechnical ဒီသူပေးတဲ့ data ဒီကိုယ့် analysis မှားမယ်ဒါမှဒီ diagram တွေကမှားမှာဒါမှ structure engineer cost saving ဖြစ်တဲ့ structure design ကိုလုပ်တယ်ဒါတော့ဒါဖြစ်မှာပေါ့ပြရတာဟုတ်ပါပြီအဲ့တော့ construction diagram work construction ဒါရန်ကုန်ကတော့ပြောဆိုရင်ကျွန်တော်ဒါမြန်မြန်လေးပြောရမယ်အဲ့ဒါတော့ promote ကခုနပြောရင်2014မှာစောက်တဲ့ diagram project အဲ့ဒီ project ကတော့သူရဲ့ typical feature တော့ဘေးအိမ်တွေကအရန်နေနေဘေးအိမ်ကလည်း underground ဟိုဟို basement လေးပါနေအ basement ဟို one basement လေးပါပြီးရသူကလည်းဘေးအိမ်က8 kit ကပေါ့ဟိုတော့ kit ဆိုတော့ဒီခြံစည်းကနေပြီးတော့ဒီအိမ်တွေကိုသူက3ဘေးလောက်ပဲရှိတာတို့ကအဲ့အမျိုးပေါ့အဲ့တော့အရန်နေတော့အဲ့ဒါတခုအဲ့တော့ rigid retaining wall ပြန်သူက basement က3 basement နဲ့ဆို3 layer နဲ့ဆိုဆောင်တယ်နောက်ပြီးအောက်မှာဟို water tank တွေပါရှိရတဲ့အတွက်ကြောင့်သူကတကယ်တော့3မီတာ3 basement 3ခုခွဲ4လောက်ဖြစ်သွားတာပေါ့အဲ့တော့ဒီဟာကိုဆောက်မယ်ဆိုတော့အဲ့မှာ ground water ကလည်း6မီတာလောက်မှရှိအဲ့တော့အဲ့ဒါဆိုတော့ပြီးတော့ဒီ building ကြီးကအရန်ဟိုအထက်30ကျော်အဲ့ဒါသူ့ရဲ့ feature ပေါ့ဒီ project ကဆိုကျွန်တော်ဒါမျိုးကျွန်တော်ဒီဟာတော့အခုကဘာ A ပြားလာမှရှိရဲ့ KER resident မှာကျွန်တော်ဟို project ကလည်းဒါမှဟိုကောင်းတဲ့ standard ရှိတာဒီအဲ့တော့ basement 3ခုပါဒီမှာ create တာအောက်မှာတော့တကယ်တော့ waterဟုတ်တဲ့အချိန်ရှိရအဲ့မှာခုနကြည့်မယ်ဆိုဒီမှာတွေ့ရတာအပေါ်ဆုံးအပေါ် layer တွေကဒီဒါလည်း multi layer ဒါပေမဲ့သူက clay တွေများတယ် lateritic clay အဲ့မှာ water bearing sand layer လေးက6မီတာလောက်ပါရှိအဲ့တော့ကျွန်တော်တို့ကတကယ်လို့ဒါကျွန်တော်တို့ diagram မလုပ်ဘူးဆိုရင်တော့ကျွန်တော်တို့ကခုန retaining water retaining wall ကိုကျွန်တော်တို့က check grouting လုပ်မှကျွန်တော် excavation လုပ်နိုင်တယ်အဲ့ဒါတခုတော့ basin က basement ပါတယ်ຕົງດັບဖြစ်တယ်အဲ့ဒါပေါ့အဲ့ဒါလေးအကုန်လုံးကျွန်တော်လုပ်ပြီးတော့အဲ့ရဆောက်တာတော့ဘေးရအခုတွေ့ရတိုင်းအေးဆိုမဲ့ရုံပေါ့နော်အဲ့တော့အဲ့ project မှာဒီလိုဖြစ်တယ်အဲ့တော့အဲ့မှာကျွန်တော်ဒီ project feature ဆိုအခုလိုပဲ diagram wall ပါမယ် barrack ကက65မီတာဒီ sorry
ပါလို့ foundation ပါရပါ foundation က pyro pyro ပါလားအဲဒီပရမဥဆုံးပါမှာဒီပါဒါကြီးကဟိုအနီရောင်ကဘေးပတ်လေဒီဒါဂရမ်ဘောဘိုးပါစီပါမယ်အဲ့ဒါဂရမ်ဘောထဲမှာ black ပါရပါတယ်ပြီးတော့မှာ barrack တွေ barrack ကအခုခံရအောင်လေးနေဒီမှာ rectangular လေးပါအခုဒီမှာဆိုရင်အားလုံးအောင်ရှင်းအဲ့ဒါလည်းအရင်တော့သူတို့12လုံးလားအလုံး20လား barrack တွေလောက်ထားဒါပေမဲ့ pilot တဲ့ဆိုစကအရန်ကောင်းတော့ design ကိုကျွန်တော် modify လုပ်တာပေါ့ဒါတော့ဆောက်တဲ့အချိန်ပေါ့ဒါကကျွန်တော်တို့ mechanical ground နဲ့ဆက်ပရမတ် data first panel တွေ့တဲ့အချိန်ပဲဒါတော့ဘက်ကအိမ်အရန်ကြီးရဲ့အိမ်ဘက်မှာတွေ့တာ reinforcement ချတယ် concrete လုပ်တယ်အဲ့ချိန်တော့ diagram ကဟိုပြောင်းမှာတော့အဖြစ်ပေါ့နော်ဟိုဘယ်သူမှသိမ့်မလို့ကြတယ်ဆိုတော့ September လောက်မှာကျွန်တော်ဆက် UG basement တွေ့ပြီဒါပြီးစတော့သူက2 layer ပေါ့နော် two ဟိုက base prison က2 layer ဒါတော့အခုလက်ရှိဟိုပြီးွားရန်ကြီး project ပါဒါဆောင်နေတော့အဲ့မှာဆိုကျွန်တော်တို့ diagram project တွေဒီဖေဘက်နှစ်ခုကတွေ့နေတာ diagram project တွေပေါ့3ခုဒီ graph 3ခုနဲ့တကယ်နဲ့တွေ့ရပါဆို site ကြီးကကြီးဆုံးတော့ဒါ reinforcement ချလာ concrete လောင်နေတာဒါ diagram graph ပေါ့နော်အဲ့တော့ now ဒီ excavation site တစ်ခုကကျွန်တော်အခုအချိန်ညဆိုရင်တော့ဟိုတနာ ਈ ခွဲပြည့်နေဒါပေမဲ့ကျွန်တော်10မိနစ်လောက်ယူလိုက်ခုနကတော့ပြတ်သွားတာနော်ဆိုတော့ဒီမှာကျွန်တော်တို့ site တစ်ခုမှာကျွန်တော်ဒါတော့ဟို deep excavation ပြောလို့ပါအဲ့ site တစ်ခုမှာဘာဒီ site ကဘာထူးခြားလဲဆိုတော့ဆက်ပြန်ပြောဒီ site ကဟိုသူ့ရဲ့ typical features ကသူက topography ရသူက sloping ground ဖြစ်တယ် sloping ground ကဟိုတစ်ဖက်တည်းဖြစ်တာမဟုတ်ဘူးသုံးဖက်မှာ sloping ground ဖြစ်တယ် sloping ground ဖြစ်တော့သူက air pressure balance မဖြစ်ဘူးဒီဘက်မှာလည်းကားလမ်းမကြီးရှိရပေါ့ရှိရဆိုတော့ဒီဘက်က dynamic load ကဆာချလို့တရားကိုဒီကားလမ်းမရှိရပုံများဟိုဘက်ကညာဘက်က boundary ပေါ့နော်ဒီဟိုမြေရဲ့ boundary အစိမ်းရောက်အခုဒီ crane အပြာကြီးပေးတယ်ဟိုဒီ crane လေးမောင်ကြီးပေးရချာအဲ့အစိမ်းအဲ့ဒါ boundary အဲ့ကောင်ကြီးကြတော့လေအဲ့နေရာကြတော့လေသူက deep slope သူကလုံးဝဟို vertical cut ကြီးဖြစ်နေ vertical ဆိုတာသူကဒီမြေကြီးကဖို့ထားတာဖို့ထားတာဆိုတော့အရင်တော့မြေကြီးဖို့ထားတဲ့အချိန်တော့အဘကမြေကြီး original မြေကြီးဆိုတော့ဒါရက်ပါလိကခက်ပြအဲ့တော့တော်တော်လေးလောက်ခက်တယ် project ပေါ့အဲ့မှာ basement ကလည်းပါတယ်ဆိုတော့ဒါကိုသူ့ရဲ့ imbalance ဆိုတာသူက4ဘ4တန်းဆိုတော့ imbalance မဖြစ်ဘူးအဲ့တော့ကျွန်တော်တို့ bracing လုပ်လို့မရဘူးခုနလို cantilever လုပ်ရင်လည်းတချို့နေရာတွေကဟို cantilever ဒီ stage မှာကောင်းပြီပဲနောက်စရမှာအဲ့ဒါမျိုးတွေအများကြီးရှိတော့ဒီ project ကိုတော်တော်လေးဟို view design လုပ်ပါတယ်အဲ့အချိန်မှာဘာလုပ်လဲဆိုတော့ဒီ project ကိုဘာပေါ့ retaining structure ကိုကျွန်တော်တို့သုံးမျိုးလို့သုံးမျိုးဆိုတော့ရှစ်ပိုင်နဲ့ CPB ပဲလောက်တာပါเนาะရှစ်ပိုင်ဒီမှာကြည့်မယ်ဆိုကျွန်တော်ပြောပြမယ်အခုခုနပြောလို့ဒီဘက်ကဟို vertical cut ကြည့်ပါဒီဘက်ဘက်အောက်ကပုံက vertical cut ပြီးတော့အဲ့ဟာအဲ့ vertical cut ရဲ့ခုဘက်နားမှာ cut ပြီးတော့ဘိုးပိုင်လောက်ရမယ်ဆိုတော့ဒီဘိုးပိုင် machine ရဲ့ဟို weight ပေါ့เนาะဆာချလို့ကလည်းအနေရရှိရခုဘက်ကဒီ vertical cut ကြီးကပြိုသွားနိုင်တယ်ပေါ့အဲ့ဒါမျိုးလို့တော့ရှစ်ပိုင်အရင်ထည့်တယ် platform လုပ်တယ် platform ပုံမှာမှဟိုဘိုးပိုင်မရှိရင်ရတယ်ပေါ့အဲ့လိုဟိုအများကြီးပေါ့ဒီဇိုင်းအရင် concept တွေအရင်လုပ်ပြီးတော့မှအနေနဲ့ရှိရ risk တွေအကုန်လုံးအဲ့လို manage လုပ်မယ်ဆိုပြီးပြန်လုပ်တဲ့အတွက်ကြောင့်အဲ့ project ဒီအောင်မြင်ပြီးွားတယ်အခုဆိုတော့အဲ့ project က super structure ပေါ့နော်လုပ်နေပေါ့အဲ့ကြည့်မယ်ဆိုရင်အခုဒီမှာဆိုရင် CPB ဘောကဒီခုန dynamic impact ရှိတယ် dynamic load ရှိမယ်နောက်ပြီး excavation အကြာကြီးနှစ်နဲ့ချီ6လတစ်နှစ်လောက်ပြင်လာလို့ရှိရင်ရှိပိုင် one ဟို cantilever လုပ်ထားရင်ဘုဖက်များမှာဆိုလို့အဲ့ဘက်ကို CPB လုပ်တယ်ပြီးလို့ရှင်ဂျန်နဲ့သုံးဘက်ကိုရှိပိုင်လုပ်တယ်ပြီးလို့ရှင်ကျွန်တော်တို့ဒီက temporary platform တွေလုပ်တယ်ဘိုးပိုင်တွေစောက်တယ်ပြီးလို့ရှင်ကျွန်တော်တို့တူတယ်အဲ့ temporary platform ကြီးကတော့ချိန်လုံးရှိတယ်ဟိုနောက်ကညာဘက်ကဝေါ်ကရှိပိုင်ဝေါ်ပြီးလို့ရှင်ဒီ temporary platform ပေါ်မှာဘာလို့ဆိုဆက်ကတိတ်သေးရဲ့ပို့ဘာမှရွှေ့လို့ပြီးလို့မရဘူးဟိုဘက်လက်ဒီဘက်လက်မရဘူး temporary platform တော့ရှိပိုင်ကတော့ cantilever ဟိုနောက်မှာ cantilever ဒီဘက်ဘေးမှာလည်း cantilever ဒါဒီဘက်မှာဒီ CPB ဘက်မှာရှိတာဒီ prison ပေါ့ diagonal prison တွေထည့်တယ်ဒါရရှိပိုင်ကနေလောရတူတူဒါ height ကသူက excavation က 5.5 ဆိုပေမဲ့ဟို bike gap တူပါအောင်နဲ့တွက်လိုက်လို့6 meter လောက်ရှိသွားတာပေါ့နော်ဒါ bike gap တွေဟို bike ပေါ်လာပြီဒါ temporary အဲ့ဒီတော့ကဒီ bike တွေကိုကျွန်တော်တို့ကဟိုဘာတွေလဲထည့်ရပါတယ်ဟို
game post ပေါ့ temporary game post တွေထည့်တဲ့အဲ့ပုံမှာမှ platform လေးလောက်ပါမှာဒါတော့ဒီ region မှာခုန project ပြီးသားပါပြီဒီ scale region မှာကျွန်တော်တို့ဟို instrumentation ပေါ့ inline meter ထည့်တယ်ဒါလေးပါအဲ့ inline meter ထည့်တာရှိပိုင်ဝဘန်ကောက်မှာပြုလုပ်တဲ့ project တစ်ခုပါရှိပိုင်ဝမှာဒီ inline meter နဲ့ measure ပါလို့ဘက်မှာဟိုအရင် sensitive ဖြစ်တဲ့အိမ်တွေရှိနေတော့တော်တော်လေးအိမ်မှာ queue site လောက်ပါဒါတော့ခုနကြောက်ပြားမြစ်ပြီးမှာခုနပြောတဲ့မှာမှာ inline meter data နဲ့တိုင်းထားပြီးတော့ Gaussian sequence ကိုသူ့ရဲ့ unbalanced pressure နဲ့ကိုက်အောင်ဒီ deflection တကယ် deflection ပေါ့လေအဲ bank analysis လို့ပြောအဲ့ဒါနဲ့သူ့ရဲ့ exchange secret ကိုပြန်ပြင်လို့ရအောင်ပေါ့နော်ဟိုတကယ်လို့ movement ကတိတ်များ deflection တိတ်များလာလို့ရှိရင်အဲ့ဒါကြောင့်ဒီ8မှာ inline meter တွေကိုအရန်တိုင်းပြီးတော့လုပ်ပါလားအရန်တိုင်းတော့ frequency များတာပြောတာပါအဲ့တော့နောက် project တစ်ခုက inline meter data တွေနဲ့ predict လုပ်ထားတဲ့ဟာနဲ့တကယ်ရတာနဲ့ဆိုတော့အဲ့တော့ခုနဒါကတော့ tunnel tunnel ကတော့ cover tunnel ပေါ့ underground ဟိုက underpass tunnel မှာလုပ်တာတော့သူရဲ့ဟို section ရဒီ movement တွေမတူဘူး predict လုပ်ထားတဲ့ဟာနဲ့တကယ်ရတယ်မတူတာလေးပြတာပါအဲ့ ground water ခုနလေ ground water ကြောင့်ပဲအဲ့ ground water မှာပြောရင်ခုနဒီ ground water ရှိတဲ့ကြောင့်သူရဲ့ဟိုဟာဖြစ်တာကျွန်တော်တခြားနည်းနည်းလေးမြန်မြန်ပြောမယ်ဘန်ကောက်ကိုကြည့်မယ်အခုကျွန်တော်ရန်ကုန်က ground water provider ကျွန်တော်တို့မှာတိကျမရှိဘူးဒီနေရာလိုက်ပေါ့နော်ဒါပေမဲ့တချို့နေရာမှာပြီးဆိုမီတာ3-5ခုလောက်တက်နိုင်တော့အဲ့ဒီအဲ့ဒီအတွက်စိတ်ချတယ်အဲ့သူရဲ့ piezometric provider ဒီအောက်ဘက်ကဟာအပေါ်ဘက်က profile ဟိုပဘကဒီမြင်းချောင်းပေါ့နော်အပေါ် ground level နဲ့အဲ့ဒါကတော့ဟိုသူက hydrostatic pressure ပေါ့ဒီ piezometric က drawdown ရှိတော့မြေအောက်ရေထုတ်လွှမ်းကြည့်တော့ဒီ hydrostatic water ကျသွားပြီးတော့ piezometric provide ဖြစ်အဲ့တော့ Bangkok ကမှာဒီ basement တွေလုပ်ရင်ဟိုအရင်တော့ကသူကနှစ်ပေါင်းများစွာဒီ underground water ကိုထုတ်ခဲ့တော့သူ့ရဲ့ဒီ piezometric profile က -20 အောက်မှာရှိလာတယ်ရှိလာတော့basement excavation လို့ရှင်ကျွန်တော် effective stress အတွက်ဟိုဘယ်လိုခေါ်မလဲ effective stress ကတိတ်မများဘူးပေါ့ဘာလို့လဲဆိုတော့သူကျွန်တော်တို့က piezometric ကိုစကြည့်ပြီးတွက်တာကိုတကယ်တော့ ground water အဲ့ညမှာ ground water မရှိဘူးလို့ယူဆတယ်ပေါ့လေတကယ်မှာအဲ့ဒီပေါ်ပိုင်းမှာမရှိဘူးလို့ယူဆအဲ့လိုမျိုးတွက်ဒါပေမဲ့တကယ် structure ကြီးတွေပေါ့ project ကြီးတွေခြံတော့ကျွန်တော်တို့ကနှစ်တရာ design လုပ်ရတဲ့အတွက်ကြောင့်ဟို piezometric profile ကိုကျွန်တော်တို့က ground level ကြီးကျွန်တော်ပြန်ယူရတယ်အဲ့လိုမျိုး case ဆိုရင်တော့ပြဿနာမရှိဘူးဒါပေမဲ့အခုကျွန်တော်တို့ကဒီ piezometric profile နဲ့တွက်ထားရင်ဒါဒီ underground ဒီ tunnel တွေလောက်တော့လည်းပထမတော့ဒီ piezometric profile နဲ့ကြီးတယ် permanent structure လောက်တဲ့အချိန်မှာ temporary state မှာကျွန်တော်တို့က piezometric profile နဲ့ကျွန်တော်တို့အဆင်ပြေတယ်ဘာလို့ temporary state မှာတကယ်လဲအဲ့ကြီးက8 level ပြန်မတက်လား permanent state ချလို့ရှိရင်ကျွန်တော်တို့ခုန brace exclusion ပေါ့ဟို modern net လောက်မယ်ဆိုရှင်ကျွန်တော် lateral pressure နဲ့ brace profile နဲ့ဆိုရင်အဲ့ဒါကြောင့်လေကျွန်တော်ကတိတ်အဲ့ဒီမရှိဘူးပေါ့အဲ့အဲ့လိုမျိုးအခြေအနေရှိတယ်အဲ့တော့0 ground water 0 level ground water level ဒီပြန်တက်လာတော့လေသက်သာတိတ်ကြည့်ဒါပေမဲ့တကယ်တကယ်က Bangkok က ground water ရေလည်းမမြောက်ရေလည်းမထုတ်တော့ ground water တက်လာအရင်တော့ရှိတဲ့ဒီဘက်ပုံမှာကြည့်လို့ရှိရင်ဒီမှာဆို6တွေ့နေတာပဲဟိုညာဘက်ကပိုက်ခွဲဟို cut off level ရောက်နေပြီအဲ့ဒါ minus 2ဟို18 meter လောက်ဒီရှိတာထင်တယ်အဲအဲ့မှာဘာမှရေမရှိဘူးဒါပေမဲ့အခု ground water လည်းပြန်တက်လာအောင်အဲ့လိုနေရာမှာသွားတူးရင်အဲ့ဒီ same site ပဲเนาะလို့ကပ်ရနေရာမှာတူးတာဟိုတော့ရေမရှိတဲ့ site ဒီ piezometric profile အဲ့တော့ piezometer တိုင်းကြည့်လိုက်တော့ကြာဟုတ်တယ်အခုကသူက -70 လောက်မှာဖြစ်လာအရင်တော့20အောက်မှာရှိတာလေ25 to 26ဆိုအဲ့လိုရှိနေရတယ်ပြန်တက်လာဒါဒီကျွန်တော် piezometric profile ကိုမတိုင်းထားလို့ရှိရင် blow out ဖြစ်နိုင်တယ်ခုနside point link sense ဆိုရင် side point ပြတာကိုတတိပေးရပါအဲဒါလေးကိုတတိရပါတချို့ project တွေမှာဆိုရင်ခုန sand layer ကြားမှာ excavation depth က sand layer ထဲမှာရှိရယ် excavation depth ကထားတော့ -25 ရှိရယ် ground water ကအပြင်မှာ7 meter လောက်ရှိနေအဲတော့ကျွန်တော်တို့က retaining wall တော့ဆောက်တယ်ဒါပေမဲ့အဲ့အပေါ်ကအပြင်မှာရှိရယ် ground water -8 meter ရှိရယ်ဟာဒီ pressure များနဲ့ seepage ရတော့လောက်အောင်ဒါမှမဟုတ်ရှင်အောက်မှာဟိုက2 pressure confine ဖြစ်နေတဲ့အောက်က pressure သူ့ကို cut off လုပ်ထားတဲ့ soil မရှိဘူးဟို diagram wall ဒီဒါမှမဟုတ် basement region wall ဒီခုနဟို ground water ကို cut off မလုပ်ထားဘူးဆိုရင်ကျွန်တော်တို့ကအဲ့မှာ blow out ဖြစ်ဖို့အခြေအနေရှိရဆိုတော့အဲရန်ကုန်မှာအဲ့ဒါတွေကိုအရင်သတိထားရမှာမယ်ဟောရန်ကုန်က soil အခြေအနေရော ground water အခြေအနေရောတန်းတန်းတန်းမှာတော်တော်လို့ကွာတဲ့အတွက်ကြောင့်ပါဒီမှာအခုကျွန်တော် excavation into ground ကတော့နည်းနည်းလေးပဲပြောတော့ပါမယ်။အဲဒါကတော့ subway ဆင်မှာ subway ဆောက်တုန်းကအများဆုံးလုပ်တာပါ။ subway ဆောက်တာခုနပြတာပြီ။အဲတော့ဒီ subway station တွေဒီ
သူကဟိုလမ်းလေဟိုမြို့လေကောင်ကြီးမှာဆောက်ရတယ်အဲ့တော့သူကစကေးရှင်တွေဆောက်တဲ့အချိန်မှာမြေကြီးကရွေ့တယ်မြေကြီးကပထမတော့စီရှင်တူးတဲ့မြေကြီးတူးတဲ့ဒီစီရှင်တူးတဲ့ဘက်ကိုရွေ့တယ်အဲ့ဒါဘေးဒဏ်ရွေ့တယ်ဘေးဒဏ်ရွေ့ရတယ်ပြီးတော့ abort out settlement ခေါ်တာပေါ့အဲ့ဒီဟာကထပ်ရွေ့တယ်ရွေ့တဲ့အခါမှာသူကနည်းနည်းပါးပါးရွေ့တယ်ဆိုရင် moderate လိုမျိုးပေါ့ architecturally damage ဖြစ်တာလောက်ပဲရှိရဆိုရင်အခြေအနေရှိ major ဆိုရင် structure ကြီးကဟို structure member တွေက damage ဖြစ်လာတာပေါ့ခုနဟို architecture appearance ပဲမဟုတ်တော့ဘူး structure ဖြစ်လာအဲ့ဒါ major ဖြစ်လာ CBS ဆိုလို့ကျွန်တော်ဒါကြီးကလုံးဝ collapse ဖြစ်သွားဆိုအဲ့ဒါတွေအတွက်ကြောင့်ကျွန်တော်တို့ ground တရားကိုလောက်အောင်ဒါဆိုဘယ်ကောက MRD station တခုဒီဘက်ကဒီနေရာတကယ် sensitive area ဟိုအိမ်သားမှာအမှန်တမ်းဒီဘက်ဘေးနားမှာဟို historical ဟိုနေရာ site တွေရှိဒီဘက်ကလေဒီဘက်ဘေးရဟိုဘက်ကလေရလဲအမိုးနီလေးနေရာလဲကြောင်းဆိုအဲ့လိုနေရာလုံးမှာဆိုကျွန်တော်တို့အရင်သတိထားအဲ့နောက်ပြအဲ့မှာပို့ပြီးတော့သတိထားတာတချို့ structure တွေက pipe foundation တူတူလေးချွတ်ဆိုင်ပြီးတော့ foundation အဲ့တူတဲ့ form ဟာတွေမှာကျွန်တော်တို့ကဟို ground movement နဲ့ဒီ building က react လုပ်တဲ့အားတစ်မျိုးခုနပိုင်ဒီ foundation ရှိရဆိုရင်သူရဲ့ foundation failure အတိတ်ပါမရှိဘူးလေအဲ့ဒါအဲ့လိုမျိုးတွေပေါ့အဲ့ဒါတွေကိုကျွန်တော်တို့သတိထားရမယ်အဲ့တော့ကျွန်တော်တို့ကထားဖို့အဲ့တော့ခုနမြေကြီးကိုမြေပုံကနေကြည့်ပြီးတော့ settlement ဖြစ်တာတင်မဟုတ်ဘဲနဲ့မြေကြီးအောက်မှာ settlement ဘယ်လောက်ဖြစ်လဲဒီဟိုလောက်ပေါ့နော် substructure ပေါ့နော်ဟို sorry subsurface ground movement လည်းကျွန်တော်တို့သိရတယ်အဲ့တော့ကျွန်တော်အဲ့ဒီတော့ဟို backup မှာဒီလို model လေးနဲ့ဒါတော့ hand right ဟိုဥစားပေါ့ hand calculation လုပ်လို့ရမှာတော့လေ diaphragm ရဲ့ deflection ကိုကြည့်ပြီးတော့ ground settlement ဘယ်လောက်ဖြစ်လဲဆိုတာလေအဲ့ဒါလေးတွက်တဲ့ပါလေးကိုလုပ်ခဲ့တယ်။နောက်ပြီး horizontal movement နဲ့ကျွန်တော်တို့ကမြေကြီးရဲ့ horizontal movement ကိုလည်းလုပ်တယ်။ဒါမှ building damage ကိုအတိအကျတယ်။အဲ့တော့အဲ့နှစ်ခုပေါင်းပြီးတော့မှခုန building damage assessment ဆိုတာကျွန်တော်တို့ professor Balan တို့ professor Meyer တို့အဲ့ professor Taylor တို့သူတို့ရဲ့ဟို London မှာလုပ်ခဲ့တဲ့ risk ဘာသာအိမ်ကအဲ့ဟိုကဒီတော်တော်များများဟိုနိုင်ငံတွေကသူ share reference ယူပြီးလုပ်တယ်ဘာလို့အဲ့တော့သူက underground နဲ့တအားလုပ်ပြီးတော့ဘေးမှာတကယ် historical building တွေရှိတော့သူကအဲ့ဒါကိုရန်သတိချတော့ကျွန်တော်တို့ဘန်ကောက်မှာလည်းကျွန်တော်တို့အဲ့လိုလုပ်ပါတယ်ဒေါက်တာဘန်ကောက်မှာပုံစံလေးနောက်တစ်ခုကဒီဘန်ကောက်မှာအခုဒီအားဆိုရင်ဒီကားတွေသွားနေတဲ့လမ်းကြီးဒီအောက်မှာ subway tunnel ကြီးမြောက်လိုင်ကောင်းကြီးအဲ့တော့ကျွန်တော်တို့ဒီမြောက်လိုင်ကောင်းဆောက်တုန်းကဘေးရ building တွေကို damage မဖြစ်အောင်လုပ်ဟိုသတိထားခဲ့ရတယ်ဒီဇိုင်းတွေပါတွေတရားလုတ်ခဲ့ပြီးတော့ assessment တွေ damage တွေလုတ်ခဲ့သလိုအခုမြေအောင်လိုင်ကောင်းကြီးပြီးသွားအောက်မှာလူတွေကရထားတွေနဲ့သွားနေပြီအဲ့အချိန်ကျတော့ဘေးမှာ building လာဆောက်ရင်လည်းကျွန်တော်တခါအဲ့ tunnel ကို effect မဖြစ်အောင်ကျွန်တော်ပြန်သတိထားပြန်အောင်ဆိုတော့အဲ့တော့ခုန ground movement တွေဟိုမြေကြီးအောက်က structure တွေပေါ်မှာလည်း effect ရှိရဆိုတော့အဲ့ဒါကိုလေးပြချင်လို့ပါเนาะအဲ့တော့ဒီ site ဆိုရင်ဒီခုနဒီလမ်းမကြီးပါအခုညာဘက်ကပုံနေမှာဆိုစေအဲ့လမ်းမကြီးဒီအောက်မှာတာနေရှိတယ်ဒီ site ကိုတို့က basement excavation ကိုသူကဟို2 meter သူက sorry 3 level လောက်ကျွန်တော်တို့ကလုပ် 3 basement ပေါ့အဲ့တော့ဒါကြီးကိုကျွန်တော်တို့က MRD ကဒီအခုကျွန်တော်တို့ wise ဥစားပေါ့ဟိုကျွန်တော်မှာဆိုရင်တော့ဟို YCDC မဟုတ်ပါဒီပါပေါ့ဟို transit authority လို့ဟာမျိုးပေါ့နော် MRD Mass Rapid Transit Authority MRTA ပေါ့အဲ့ဒါလေသူကသူတို့မှာအချိန်ရှိတယ်။အဲတာနာနဲ့ဒီလောက်နေလို့ရှိရင်ဘယ်လောက်အကောင်ကြီးမှနေရဒီဇုံထဲမှာကြာတယ်ဆိုလို့ရှိရင်ဒါတော့သူကတော့ geotechnical criteria ပါပြီးတော့ဒါတော့သူက regulation လို့လုပ်ထားတာ။အဲ့လိုလာဆောက်လို့ရှိရင် assessment တွေဘယ်လိုလုပ်ရမလဲဘယ်လောက်ပဲ movement ကနော်ဒီမြေကြီးရဲ့ရွေးလျားမှုကဘယ်လောက်ပဲရှိရမလဲအဲ့ဒါတွေအကုန်လုံးဟိုဟာပြန်တွက်ရတယ်။ပြန်တွက်ပြီးတော့မှအဲ့ဒါကို approval တင်မှအဲ့လို project မျိုးဆိုလို့ရှိရင်ခုနကျွန်တော်တို့ပြောင်းပါဆို YCDC ပေါ့နော်ဟိုမှာ BMA ပေါ့ဘယ်ကောက်မှာPMA လို့ကနေပြသူ approve လုပ်လို့မရအောင် MRD ကိုတင်ရအဲ့တင်တဲ့ခါမှာခုနတာနန်ရဲ့ movement ကိုသူက6 mm တိတိလေးပါအဲ့ဒါမဲ့အဲ့လောက်ပဲသူက movement တယ်ဘာလို့ဆိုအထဲမှာဟိုရထားတွေထွားတယ်လူတွေအများကြီးစီးနေတော့ဒီတက်ပို movement များရင်ဒီတာနန်ကြီးက damage ဖြစ်သွားမှာဆိုတော့ရထားဟိုရထားသွားတာပေါ့ဒီကံဆိုအဲ့တော့အဲ့ဒါတွေကိုအဲ့တော့ဒီ project တစ်ခုမှာကျွန်တော်အဲ့လိုအဲ့အတွေ့အကြုံတွေ့ရတယ်အဲ့အတွက်ကြောင့်ကျွန်တော်ထိခြားယူဆိုင်ပြီးလောပါတယ်အဲ့ဒါပြီးတော့အခုကျွန်တော်ပြီးပါပြီအဲ့တော့ဒီ question and answer ပေါ့နော်အဲ့ဒါကျွန်တော်တို့လုပ်လို့ရပါပြီမေးခွန်းမေး comment မှာရေးလို့ရပါတယ်ပြီးရင်ကျွန်တော်ဒီကနေ comment ကိုကြည့်ပြီးတော့ပြန်ပြပေးပါမယ်မေးစရာရှိရင်အခုစမေးနိုင်ပါပြီမေးခွန်းမေးဖို့အချိန်က20 minutes လောက်တော့ရပါနေတယ်ဟ
ဒီမှာဦးစန်းကျူထင်ပါတယ်ဟိုရေဒါစန်းပွားလေးကရန်ကုန်မှာတွေ့ဘူးလေဟုတ်ပါတယ်အဲ့လိုမှာဒါတော်တော်သိချာပဲအဲ့တော့ကျွန်တော်တို့အဲ့လို risk ရဲ့ဒီပထမတော့ဒီကနေ့အဲ့လို geology မျိုးရှိတယ်ဒီ ground water region ကိုကျွန်တော်တို့ကြည့်ဖို့ပြီးဆိုမီတာကြီးကျွန်တော်တို့ထည့်ထားနိုင်အကောင်းဆုံးပါเนาะပထမဆုံးတော့မထည့်ထားနိုင်ရင်ကျွန်တော်တို့ကဟိုမသေးချာဘူးဆိုလို့ရှိရင်တော့ကျွန်တော်အရင်ကတည်းကဂျိုတစ်ခုဒီဇိုင်းမှာတည်းကလုပ်ထားပေါ့အဲ့ဘယ်လိုပဲဒီဇိုင်းလုပ်ထားလုပ်ထား तू ကဒီဟာ risk ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ piezo electric piezo meter တွေကိုကျွန်တော်လုံးလောက်ထည့်ပြီးတော့တစ်ချိန်လုံးကြည့်နေအဲ့မှာတချို့ soil panel ဖြစ်တာသိပ် severe မဖြစ်လို့ရှင်ထိခိုက်မှုနည်းတယ်ပေါ့သိပ် severe ဖြစ်လာရင် तू ကထိခိုက်မှုအဲ့မှာတော့အဲ့မှာပြန်နေအဲ့တော့အဲ့ဒါခုနကျွန်တော်ပြောလို့ဟိုဘန်ကောက်မှာအဲ့ MRT station တစ်ခုမှာတစ်နှစ်တလေဖြစ်သွားတာကြောင့်အဲ့ဒီရေပြဿနာပေါ့ဟိုကျွန်တော်ကိုပြောနေတာကို screen ပေါ်မှာဘယ်လိုပေါ်နေလဲဆိုတာကျွန်တော်သိမမြင်ဘောကလည်းဟို live stream မှာလည်းဒီကနေ့ကျတော့ delay နည်းနည်းဖြစ်တော့လေအဲ့ကျွန်တော်လည်းဒီဘယ်လောက်ထိညံနေလားနေနေလားစကားတွန်းနေလားချိန်လားကျွန်တော်မသိတာကျွန်တော် engineer လေးပြောတာအဆင်ပြေတယ်ပြောတာလေအဲ့တော့တကယ်လို့ထေချာမကြောက်ဘူးပါဆိုကျွန်တော်ကို email နဲ့တော့လကောင်းအောင်နော်ဟို Facebook တွေကနေ Messenger လောကောင်းမေးခွန်းနေမေးနိုင်ပါတယ်အဲ့ဒါက email နဲ့မေးချင်တယ်ဆိုလဲကျွန်တော် email ကကျွန်တော်နာမည်ပါပဲ zozo@gmail.com ကိုလက်မေးနိုင်ပါတယ်နောက်ဟိုဒီ COVID-19 ပေါ့နော်ပြီးသွားတဲ့ခါကျရင်ဒီ MES ကောဟို channel နေရာတွေမှာပေါ့နော်ဒီဟိုတော့ပေါ့အခွင့်အရေးရတယ်လို့ကျွန်တော် presentation တွေကျွန်တော် conference တွေ seminar တွေလုပ်ကြအောင်ပါဒါအခုချိန်မှာတော့တကယ်လို့ပါဖြစ်လို့ရှိရင်ပြောချင်းနောက်ဆုံးအကုန်လုံးပြောရင်ဒီရန်ကုန်မှာကျွန်တော်ရုံးလာပြီးတော့ဒါမေးလည်းရပါတယ်ဒီမှာလည်းကျွန်တော် engineer လက်ခံကြစာပြတာမျိုးကြီးရှိပါတယ်အဲ့တော့ဟို underground ဒီ excavation တို့ deep foundation တို့ tunneling တို့ဆိုရင်အကုန်လုံးကို welcome ပါမယ်ကိုဘိုဇာကျေးဇူးပါကိုဆန်းရယ်လည်းကျေးဇူးပါကိုဘိုဇာလည်းမနေ့ကဒုက္ခပြလိုက်ရတယ်အားလုံးထဲမှာကျွန်တော်ကြောင့်အလုပ်အများဆုံးကိုဆန်းကျူပါပဲအခုမေးခွန်းတစ်ခုနော်ဟိုကိုဝေယံပေါ့ကိုဝေဟိုဒါကိုလို့ထင်ပါတယ်ကိုဝေယံမိထားတာဝေယံလို့ပဲခေါ်မယ်နော်ဘာလို့လဲမသိကြလို့ ground and combat မှာတစ်ဖက်ဝင်းခြံလိုမျိုးနဲ့ညှိရလာလိုမျိုးညှိတိုင်းယူရလဲဆက်ဘယ်သူတွေကတောင်းရင်တကယ်တော့ဟိုပြန်ကုန်မှာဒါမှမဟုတ်ဗမာကြီးမှာပေါ့နော်ဒီလိုဘေးအိမ်ကကိုကသွားညှိရင်ဟိုတစ်ခုပေါ့နော်ဟိုအခြေအနေဖြစ်နိုင်တဲ့အခြေအနေနှစ်မျိုးပေါ့ဘေးအိမ်ဒီဟိုပိုင်ဆိုင်မှုရှိတဲ့အိမ်ဥပမာဆိုရင်အိမ်နီးနားချင်းကသူ့အိမ်မျိုးသူပိုင်တာပေါ့အဲ့တော့သူအိမ်သူ့ရဲ့မြေကြီးအောက်ကိုလည်းသူပိုင်တယ်လို့ယူဆရတာပေါ့နော်အဲ့ဒါတစ်ခုနောက်တစ်ခုက public ပိုင်တာဥပမာအစိုးရပိုင်တာဥပမာဒီဘက်ခြမ်းဒီကို ground anchor ထဲမဲ့ပိုင်ဒီဟိုလမ်းဖြစ်တယ်လမ်းဖြစ်နေတော့ဒီကိုက ground anchor ရဲ့လမ်းထဲကိုရောက်နေမှာဒါအဲ့လမ်းကိုကြာတော့ကိုကဟိုဘယ်သူမှမပြောရင်လှုပ်လိုက်ရင်လည်းအဲ့မှာလောလောဆယ်သူဘာမှဘယ်သူမှမသိလိုက်ဘဲနဲ့လှုပ်လိုက်ရင်လည်းရချင်ရဒါပေမဲ့တကယ်တကယ်ကဒီလိုဘေးအိမ်ကခွင့်ပြုချက်ဒီသူကဟိုတချို့ဟိုနေရာတွေပေါ့နော်တချို့အရေးကြီးနေမှာဟိုထိုင်းမှာထိုင်းလန်မှာလည်းဖြစ်တယ်စင်ကာပူဘာမှာလည်းရှိမှာပါအဲ့တော့ယူရိုပါတော့အများဆန်စစ်ဖြစ်အဲ့တော့ဒီ underground မြေကြီးမြေအောက်ကကိုယ့်ရဲ့မြေအောက်ကိုယ့်အိမ်ရဲ့မြေအောက်ကိုကိုကဘယ်အထိပိုင်လဲဆိုတာလည်းရှိသေးတယ်တကယ်တမ်းကျတော့အစိုးရအဲ့အောက်ကိုယ့်အိမ်အောက်ကနေပြီးတော့ဌာနကြီးဖောက်မယ်ဟို drainage ဌာနဖောက်ဒါမှမဟုတ်လို့ရှင်ဟို MNE ဌာနဖောက်ပေါ့နော်ဒီဟို power line တွေအတွက်ဌာနဖောက်ခုန transformer ဌာနဖောက်ကိုကတကယ်တမ်းကျတော့ပိုင်တာမဟုတ်ဘူးအဲ့လိုမျိုးသူက law ချလိုက်ရင်ကိုပိုင်ဒါပေမဲ့လက်ရှိအခြေအနေပေါ့နော်အဲ့ဥပဒေတွေမရှိ subsurface law မရှိတဲ့အချိန်မှာဒီ regulation မရှိမှာတော့ခုနလမ်းအောက်ကြီးအစိုးရပိုင်ဖြစ်နေတယ်ဒါတော့သိကြတယ်ဒါပေမဲ့ဘေးအိမ်ကမြေကြီးကဘေးအိမ်ကလူကသူအဲ့ဒီအောက်ကိုသူပိုင်မှာပဲလေအဲ့တော့အဲ့ဟိုသူပြောရင်တော့ပြဿနာဟိုသူကခွင့်ပြုမလားပေါ့ဘာလို့သူလည်းတစ်ချိန်တိုင်းကိုယ်ခေါင်းအံကယူထိခိုက်မဲ့ structure တစ်ခုမျိုးဟိုပိုင်ပဲလို့အဲ့မှာသူထိလို့ရှိရင်ကိုယ်အောက်ကမှာ
그 그런 게 옆에 돌아 밀어 씨. 다음에 내가 피야 다로 그 퀴비라는 피비한테 봐야 뭐나 또 들어 블루 병원 다음에 내가 알로 묘소에 그와 템버리 그라운드 에서 시에 알아 로 비로 진짜 그냥 펴고 라이로 야 알아 에이 테마 잠 잠게 이거 퍼머넌트 스트럭처 잠 잠게 알아 듣고 나 듣고가 그가 퍼머넌트 스테이지 펴 돌아 디 그라운드 앵커리 디 퍼머넌트 스테이지 마 그가 뭐 동너 그가 봐서 브레이징이 와이 비와이 그 에이 케이스 펴라 보나 그 그, 또, 펠로니, 그런 게, 이거, 돈, 나, 매, 뭐, 브리징, 시우, 되게, 슬랩, 디바리, 브리징, 뭐, 다, 우스, 이, 그런, 그, 더, 펴도, 미, 야, 더, 펴, 빌리, 오, 브리징, 와, 피우, 매. 엘로, 케이스, 묘, 소, 루, 시, 너, 베이, 야, 퀸, 피우, 소, 이, 너, 오, 퀸, 피우, 에, 소, 너, 두, 아, 스트럭처, 후, 라, 더, 후, 아, 야, 펴, 바, 나, 이, 너, 리, 아, 라, 래, 데이, 타, 매. 아, 라, 너, 구, 나, 구, 위, 야, 루, 테, 나, 두, 피, 나, 너, 아, 비, 너, 비, 라, 너, 너, 아, 마, 오, 마, 시, 好比，买我嘛是没得啦，养我嘛嘞，哦，existing building 的那嘛，no recharge will provided to control the sediment and water table drawdown。啊啦，这业绩嘞，蛮嘞，美国人也来搞嘛嘞。啊啦，哎嘛，前年的股市，那库啊，groundwater 哦，excavation 漏的，就那如啊，地哦，dewatering 嘛漏不啵，dewatering 嘛漏不，特别咩，excavation 上地已经奥嘛地业啊。哦，可能了哇，不过皮嘛皮带哦，那些养分呢，是给没有吸的，没几年的流失的。然后，就那半面露出来，也来问啊，伢来不咯？然后，半面 test 露几啊？你看这个样子，然后半面国外那里嘛，地露露的，所以，只要养生回来，皮啊皮的嘛，哦，晒得蛮皮白的。然后，譬如那 recharge will term 啦，不 term 啦，所以啊，然后，可能国半面 test 露太阳。哎，旁边这山里边，古话不出来没也不老，古话瑞查路嘛不老，哎罗地，好个，哦，就那路多啊，也抽他嘞，地话不喏，ground water table 不，哎，table profile 就那路变水级别哦，可能皮埃尼有啥的么，啊皮样就那路话，哎，瑞查路啊，都啊，皮埃尼皮啊，三十四块钱就行了，那么地，地话这里路远哦，地价好听啊，那么呢，地话这里么路古，他们。ที่ inflow อะยามยาเลยซีเปียยามยาจะระวังแล้วจะเนาะมีคนเชฟวิวหรือว่าลงเล่าเดือดเทมาเนี่ยแล้วทุกคู่อะก็เมนแท็กเดนตอนนี้ผู้ไปรับเรียกูที่ไปเล่าแท็กที่จะไม่เหมือนนะมันไม่ได้ยากละตัวเองรับเรียกได้แท้อ๋อดีว่าอ๋อพี่อ๋อล้อเล่นมาดีกูยังงูเนี่ยยังเปลี่ยนไหมเนาะยังงูเนี่ยเปลี่ยนไหมส่วนยังที่ฟอนเดชันยังว่าฟอนเดชันดีไซน์นี่คุณอาผู้ไปดีไซน์นี่ดีพรีเซนต์ไปดีไหมวะเนี่ยพรีเซนต์มาสอบมีจีเอ็มอ่ะโอ้พรีเซนต์อะไรโอ้ไปโอ้สปอร์ตเราเนาะไปก็เป็นสิพรีเซนต์ยาแล้วพรีเซนต์ยาเนี่ยตัวจังจะรู้ว่าที่ร็อกกับร็อกสูรุ่นตัวแอมเบอร์มินร็อกเทียบกับแอมเบอร์มินยังไม่อะไรแอมเบอร์มินอ่ะจะรู้ว่าคู่สายเนี่ยมาโอ้ร็อกไม่ชิวหรือทายตัวบอทาบีอ๋อสวายปารามิตรตัวไทยด้วยจ้าที่รถเทมาเว้นเสียมันรู้ป่ะถ้ารถคู่ถ้ารถยังคงเช่นทำไมไอ้มาอุตชูไซต์มาที่ซอฟต์ร็อกเนี่ยเบสมาชีเนี่ยไอ้รถซอฟต์เนี่ยเบสมาชีรู้สิรู้จักบอกเลยไปดูมาชีเนี่ยสุดสิไอ้มาจันทร์รู้ว่าไปเอาดีไซน์เอาถ้ารถเกิดดูแล้วมาตัดด้วยสุดจันทร์ไปดีไซน์เอาโมมอเตอร์ไฟเปลี่ยนรู้ยากไอ้รถคุณน่ะเพล่าที่ดูเต็มเลยสุดเอาดีไซน์เนี่ยบอกมาปูดูโอ้โหว่าพอพูดยี่จีว่าดีไซน์นั้นส่งผ่านเจ็ดคู่ไปแล้วตัวยังตัวเพียงคุณท้าวแล้วพูดตามจีโร่เนี่ยมีทั้งหมดที่ร็อกสี่เนี่ยมีอยู่ป่ะเนาะแบบร็อกก็ชอบมีแต่เรามาเชื่อมาแล้วมีส่วนตัวอันลูกไปดีมายังตัวเพียงตัวที่แอมเบอร์ไปดีเนี่ยดีไซน์เราเนี่ยไอ้เราตัวที่คุณเอาเปล่าที่วิ่งมาเนี่ยสุราที่ร็อกแท้มาถ้าสกัดลูกเอาไปเปล่าที่เสียชาเลยไอ้เราสกัดมาจะช่วยทำมีแต่เวลาเนี่ยพอตัวแอมเบอร์ไอ้เรามาส่วนตัวเป็นกับสี่ยาเลยลูกยูซ่าแต่ชัวร์ต้องมีแต่รู้เลยเพราะเราสออะไรก็ต้องมีแต่รู้ว่าโอ้มาพัทยาหรือเนาะไทยมาเชียพัทยาหรือมาสุดว่าที่เป็นกับสิยาตัวพี่เลยยาเลยแอมเบอร์นี่เนี่ยยาตัวต่อตัวเลทรัลเลทรัลตัวไฮไรซ์สาวตัวเลยที่โอ้เอาก็ฟอนเดชั่นเทปก็เต็มมีแต่เราไปเชียนตัววินลุดวินลุดกับอาเมียพัทยาโอ้พีชเล็บพี่ดอกยามยาอะไรมีส่วนตัวที่โรสเกตเลียตัวคุณเลทรัลเพรสเชอร์ว่าคะแนนตัวแต่ช่วงมาส่วนที่แก solid rock granite หรือว่ามา
3m 4m 10ဒါကတော့ခုန lateral pressure case ဖြစ်တယ်အဲ့တော့တကယ်တော့ rock မှာကဟိုကျွန်တော်တို့က friction ကိုယူမိရင်တော့မှကျွန်တော်တို့မှနည်းနည်းအန္တရာယ်ရှိပါဘူးဆိုတော့ဒီ concrete နဲ့ rock က friction မှာတကယ်ထိနေသလားပေါ့ခါကြီးကျတော့ concrete က shrinkage ဖြစ်မယ်ဘာညာဆိုရင်အဲ့မှာတကယ်တမ်းကျတော့အဲ့မှာသူကဟိုလွတ်နေတာမျိုးရှိနိုင်တယ်ဒါမှမဟုတ်ရှင် friction အပြည့်အဝမရရရှိနိုင်တယ်ဒါကတော့ extreme case ပေါ့နော်အဲ့တော့များသောအားဖြင့် rock socket ဖြစ်ရင်ဖြစ်နိုင်ပေါ့နော်ကိုယ်က design လုပ်လို့ရဆိုရင်အဲ့ friction ကို rock ရဲ့ဒီ unconfined compressive stress ကနေပြီးတော့မတွက်ဖဲနဲ့ factor တစ်ခုနဲ့ပြန်ထားပြီးတော့အဲ့ကောင်ပြန် short တင်တယ် end bearing ကိုကိစ္စလုပ်တယ်အဲ့ end bearing လုပ်တဲ့ချိန်မှာလည်းဒီ end bearing ဒီကိုဆောက်လို့ရေးလုပ်တယ်တကယ်ဘိုးပိုင်ဆောက်နေမှာ end bearing တကယ်ရလားဆိုတာလည်းတေချာဟို quality control အများကြီးလိုပါတယ်ဟုတ်ပြီကိုမျိုးမင်းလက်ဟုတ်တယ်နော်ကိုမျိုးဟုတ်တယ်ကိုမျိုးလက်မိသားဆရာတဲ့ ground water seepage ကို diaphragm wall or retaining wall ကိုဘယ်လိုနည်းနဲ့ cut off လုပ်ရအောင်ဆိုတော့အဲ့ဒါကတော့ဟိုတစ်ခုပေါ့နော်တစ်ခုကအဲ့ဒီခုန soil layer မှာအောက်မှာ soil ပေါ့ဒီ diaphragm wall ကိုထားတော့ဒီ basement ကိုကျွန်တော်တို့မီတာ22မယ်22မယ်အောက်မှာ sand တွေရွက်ရှိတယ်ဒါပေမဲ့ sand ဒီ40မီတာထားတော့30မီတာပဲလား sand ဒီ30မီတာပြည့်တဲ့အချိန်မှာအောက်မှာ clay layer ရှိတယ်အဲ့ clay ဆိုတာရေမရှိတာပေါ့နော် impermeable layer ပေါ့ impervious layer လို့ခေါ်အဲ့ layer ရှိတယ်ဆိုအဲ့ clay layer ရှိရဆိုရင် diaphragm wall ဒီအဲ့ clay layer ကိုထဲမှာဒီ seepage မဖြစ်နိုင်တဲ့အချက်ကိုကျွန်တော်တို့ကထည့်ထားရင်အဲ့ cut off အနေနဲ့ဖြစ်တယ်နော်ဟိုမြင်လားတော့မသိနော်ပထမ diaphragm wall ဒီပထမ sand layer ထဲမှာတူးနေတဲ့အချိန်မှာ sand layer ထဲမှာရှိရ diaphragm ရဲ့ base ပေါ့နော်ဒီ excavation ရဲ့ base ဒီ 20 meter အဲ့ဒါဒီ sand ထဲမှာရှိရဒါပေမဲ့ set 2 ကြီးရော set အောက်ကိုရောက်သွားရင်30 meter မှာ clay layer ရှိအဲ့ clay layer တဲ့ဟိုတော်တော်လေးထူတယ်ပေါ့ထားပါတော့ဟို2 meter 3 meter လောက်ထူတယ်အဲ့ကြောင့်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့အဲ့ cut off wall ဖြစ်လာဆိုတော့အဲ့ diagram wall ကို 8 tail embedded လို့အဲ့ clay layer အောက်ထိရောက်အောင် clay layer ကြီးကိုလုံးဝငုံနေပြီးအောင်အောက်ကဆင်းရှင်အဲ့ဆင်းတဲ့အထိရောက်အောင်ကျွန်တော် cut off ကိုလုပ်မယ်ပြီးလို့ရှိရင်အဲ့အောက်ကအဲ့တော့ကျွန်တော်တို့ဒီအပေါ်ကဆင်း layer ရဲ့ဆင်း layer ကိုကျွန်တော်တို့ကဒီ confine aquifer ပေါ့ဒီ sand layer ကြီးเนี่ยကျွန်တော်ဖြတ်ပလိုက်ပြီ cut out ဖြစ်သွားပြီအဲ့ဒီအချိန်မှာကျွန်တော်တို့ဘာကြည့်ရလဲဆိုတော့အဲ့ဒီခုန clay layer 2 meter clay layer ကြီးမှာအောက်မှာဖြစ်နေမဲ့ uplift ပေါ့အဲ့တော့ overburden pressure နဲ့အောက်က uplift pressure ကိုကျွန်တော် factor of safety ပေါ့ခုန driving force နဲ့ resistance force ကိုကျွန်တော်ကလုတ်လိုက်ရင် factor of safety ရအောင်အဲ့ factor of safety နဲ့ကျွန်တော်တို့ကပြန်တွက်ကြည့်ပြီးတော့ cut out ကိုကျွန်တော်ဆုံးဖြတ်လို့ရ sip by wall တွေမှာ hydraulic ချက်တွေသုံးဖို့လိုပါသလားအဲ့တော့ကျွန်တော်ဘာပြောလဲကျွန်တော်တိကျမသိဘူး။ဘာလို့ဆိုတော့ဟိုဥစား hydraulic chain ဆိုတာဒီ preloading အတွက်ပြောတာလားဒါမို့လို့ရှင် chip by insulation လုပ်တဲ့အချိန်မှာသုံးတဲ့ check ပြောတာလားကျွန်တော်မသိချင်မသိထားအဲ့တော့ကျွန်တော်နှစ်ခုသုံးအောင်ကျွန်တော်ခြုံအောင်ပြောမယ်။ chip by wall ကခုနရန်ကုန်မှာတော့ဒီ silent ဟို chip by လာပေါ့နော် silent by လာတွေသုံးတော့အဲ့ဒါ hydraulic chain နဲ့လုပ်တာပဲလေ။အဲ့လို chip by insulation ကိုပြောရဆိုရင်တော့ဒီ silent battery အကုန်လုံးဒီ hydraulic chain ကိုသုံးတာဒါပေမဲ့ preloading ခုနပြောမယ်ဆို preloading ဆိုတာ chip by ထည့်ပြီးပါပြီဒါ chip by insulation နဲ့မဆိုင်ဘူး basement excavation လုပ်ပြီးဆိုရင်ကျွန်တော်တို့ကဒီ chip by ကိုကျွန်တော်တို့ preload အရင်လုပ်တယ်နော် preload အဲ့အချိန်ကြာလို့ရှိရင် hydraulic chain လိုတယ်ဒါတော့ preload လုပ်တယ်ဆိုတော့ဒီ bracing တွေကိုကျွန်တော် chip by ဘက်ကို passive ပေါ့နော်ခုနကျွန်တော်တဲမှာမမီလာတော့ဒီ active နဲ့ passive မှာ passive side ကနေပြ excavation side ကနေပြကျွန်တော် chip by hydraulic chain နဲ့ဒါလည်းတွက်ပြီးတွန်းရတာဒီခုနဝေလာရဲ့ခဏိုင်အားရှိပါရဲ့ခဏိုင်အားစထရက်ရဲ့ခဏိုင်အားကြည့်ပြီးကျွန်တော် hydraulic chain နဲ့ကျွန်တော် preload လုပ်တယ် preload ပြီးကြိုက်တဲ့ကိုလိုချင်တဲ့ preload ပေါ့အဲ့ဒါကို designer ကပြောထားတာပေါ့အဲ့ preload လုပ်ပြီးလုပ်တဲ့အဲ့ဒါက hydraulic chain တူတယ်အဲ့ preload လုပ်တဲ့ဟိုရေချက်တည်တယ်ခုနရှိပါရဲ့ system အရသူကအားနည်းချက်တည်ရှိနေသူမှသူကဟိုကျွန်တော်တို့ design ဟိုမှာယူထားတဲ့ stiffness value တွေမရှိဘူးတကယ်လက်တွေ့မှာဟုတ်တယ်မလားဘာလို့လဲဆိုတော့သူကတို့တချို့နေရာတွေမှာလွတ်နေမယ်ဒီ interlock တွေကနည်းနည်းဟိုလွတ်နေမယ်အဲ့တော့အဲ့ဒါက air pressure ညစ်ကြီးထွန်းလိုက်တဲ့အချိန်မှာအဲ့ interlock တွေလွတ်သွားနိုင်တယ်အဲ့ဒါမျိုးတွေပေါ့အဲ့ဒါတွေကိုကျွန်တော်တို့ cover ဖြစ်ချင်လို့ preloading လုပ်တာပါเนาะအဲ့ဒါကျွန်တော်ဖြည့်ပြီးဟိုကျွန်တော်ဟိုမေးရမေးဖို့ဖြည့်ရလို့ထင်ပါတယ်မြန်မာပြည်မှာ monitoring report ကိုတဲ့ဘယ်ဌာနတွေတင်ပြဖို့လိုပါသလဲတဲ့ drain excavation အချိန်တစ်ပတ်ဘယ်နေ့ရက် monitoring လုပ်ဖို့သတ်မှတ်ထားပါလဲဟိုအဲ့ဒါတော့ဟိုအမှန်တမ်းဌာနတော့ကျွန်တော်ကအစိုးရဌာနနဲ့လုပ်နေတော့အစိုးရဌာနမှာအစိုးရဌာနကတော့ဟိုမှ YCDC နဲ့လုပ်တယ်เนาะအဲ့မှာဟိုအခုဒီအထက်မြင့်စ
စီစေးကော်မတီပေါ့နော်အဲ့လိုဌာနတွေကသူတို့ကအနေရှိနိုင်တဲ့ဘေးပတ်ဝန်းကျင်တွေဒီ monitoring data တွေရှိတယ်အဲ့ဒါတွေကိုအချိန်မှလုပ်ဟိုသူ့အချိန်နဲ့သူလုပ်ရမယ်နော်အဲ့ဒါတွေကိုလည်းတင်ပြရမယ်လို့ပြောရတော့တင်ပြရမှာကျွန်တော်တို့အဲ့လိုတင်ပြရတဲ့ဟိုအတွေ့အကြုံတော့မရှိဘူးဒါပေမဲ့လည်းဟိုအချိန်တုန်းကတော့အဲ့လိုလုပ်နေတဲ့အချိန်မှာဒီအဲ့လိုက security issue ရောအဲ့လိုလာစစ်တဲ့နော်ဟိုအဖွဲ့စီအဖွဲ့ရှိပါတယ်အဲ့ဒါတခုပေါ့နောက်ပြီးတော့သူကဟို drain excavation မှာဗနေရက်တစ်ခါတော့အဲ့ဒါတော့ drain excavation မှာရက်နဲ့တွက်မှာအထက်သူ့ရဲ့ construction sequence ပေါ့ sequence ဆိုတာဥပမာကျွန်တော်တို့ကဒီဟိုအခုလက်ရှိခြေရာနေပြီးဒီဟိုပေါ့3 meter ကြီးကျွန်တော်တို့ကတူးမယ်3 meter ကြီးတူးမယ်ဆိုရင်3 meter မရောက်ခင်2 meter လောက်မှာကျွန်တော်တစ်ခါလှုပ်ချင်လှုပ်ပေါ့ excavation နောက်3 meter တော့ပါလှုပ်ချင်လှုပ်လှုပ်ပြီးရင်အဲ့ဒါတော့ခုနရက်နဲ့မဆိုင်ဘူးလေ3 meter လောက်ကို10ရက်ကြာရင်ကြာမယ်ရက်20ကြာရင်ကြာအဲ့ကြာရင်ကျွန်တော်ကလှုပ်အဲ့အဲ့မတိုင်ခင်မှာအဓိက incline meter လို့ခေါ်မှာ monitoring report ပေါ့လားကျွန်တော်အခု incline meter အရင်ပြောနေတော့ incline meter ဆိုရင်အရေးအကြီးဆုံးဒီသူရဲ့ initial reading initial reading ကခုန excavation လုံးဝမစသေးခင်မှာ initial reading ကိုတေချောင်းအနည်းဆုံးသုံးကလုတ်ပြီးရမှာအဲ့ဒါကို initial reading ဒီ stable ဖြစ်လားတကယ်တိုင်းတာမှန်သလားဆိုတော့ပြန်ပြီးတော့ကြည့်ရမယ် initial reading စမှားပြီဆိုရင်တိုင်းသမျှတွေအကုန်လုံးကမှားပါမယ်အဲ့ initial reading ကိုတစ်ခေါက်တည်းလုတ်တာဒါမှမဟုတ်လို့ရှင်ဟို average ယူတာပြီးပါလားတိတ်ဟိုစပါတော့အာမပေးဘူးပေါ့နော်အဲ့ initial reading လုံးဝမှန်နေရအဲ့တော့ initial reading မှားအောင်မလို့လုတ်မယ်ဆက်ကတော့သူကတော့ဒီ calibration နဲ့ဒါနဲ့ဆိုတော့သူ့ရဲ့ resolution လို့ accuracy တို့ကတော့ fix ပဲလေအဓိကကဘာလဲဆိုတော့တိုင်းတဲ့လူဒီဖြစ်နိုင်ရင်တယောက်တည်းဖြစ်ရမယ်တယောက်တည်းဖြစ်ပြီးတော့သူ့ကိုဟိုအဲ့အချိန်မှာ50 cm မှာတစ်ခါတိုင်းမယ်ဆိုရင်အဲ့ဒါ तू ကအဲ့ဟာကိုပဲ average ကိုပဲ तू ကဟိုဟိုလောက်ရမယ် तू ဟိုညံွားတာလို့နေရောအဥစ္စာပေါ့လေဟိုတူွားတာလို့ခြေွားတာလို့မရဘူးပေါ့အဲ့ဒါမျိုးတွေပေါ့အဲ့ဒါအရင်ရေးကြည့်ရအဲ့တော့ခုနဗနေ့ရဲ့ monitor လုပ်မှာခုနပြောလို့ excavation stage excavation sequence နဲ့ပေါ့ကြည့်ပြီးလောက်အောင်အဲ့အချိန်မှာကျွန်တော်တို့တကယ် deep excavation မှာဟို trigger value ရေ trigger ဆိုတာဒီဒီလောက်တိုင်းထားဥပမာ diaphragm ကြီးကိုကျွန်တော်တို့က50 cm ဒီကျွန်တော်တို့ကဟို deflection ရှိမယ်ပေါ့ရွေ့မယ်ပေါ့နော်အဲ့တော့ဘေးမှာလည်းအဲ့ဒါလည်းဒီ50 cm ရွေ့တဲ့အတွက်ကြောင့်ဘေးမှာလည်းလိုက်ရွေ့မယ်ဟာရှိရတော့50 cm 50 cm မရောက်40 cm ရွေ့လာ sorry 40ဆိုရင်မဟုတ် sorry 4 cm 5 cm 4 cm 4 cm ရွေ့ပြီဆိုရင်ကျွန်တော်တို့အဲ့ဒါ trigger level တစ်ခုထားရင်4 cm ကိုထိပြီဆိုတာနဲ့ရွေ့ပြီစရွေ့ပြီဆိုတာနဲ့ကျွန်တော်တို့က monetary frequency ကိုဘယ်နဲ့ရက်တစ်ခါတိုင်ရမယ်ရှေ့ဆက်ပြီးတူတူမတူတူဓာကြီးပြီးဓာကြီးရွေ့ဒီရွေ့နေတဲ့ diaphragm ရဲ့ရွေ့နေတဲ့ဒါမှမဟုတ်ရှေ့ပိုင်းရဲ့ရွေ့နေတဲ့ဒါဒီလုံးဝ stable ဖြစ်သွားတဲ့ဒီကိုကျွန်တော်ဘယ်နဲ့ရက်တစ်ခါတိုင်ရမလဲအဲ့ဒါကတော့ designer နဲ့ designer ကအဲ့ criteria ကိုချထားပြဖို့လိုတယ်ဘိုးပိုင်တွေ့ရမှာကျောက်စစ်လာတွေ့ပြီး collapse ဖြစ်တဲ့အချိန်ကဘယ်လိုအဲဟိုကျောက်စစ်ဟာမျိုးကတော့ဟိုကျွန်တော်တို့ gravel ကြီးပေါ့နော်အဲ့ဒါတွေ့တာက collapse ဖြစ်သွားပြီးရင်လုံးနိုင်တာကတော့3-4ခုတော့ရှိရပါဘူးဒါပေမဲ့ तू ကဟို collapse ဖြစ်ပြီဆိုရင် तू ရဲ့ခုန gravel ရဲ့ဟို collapse ဖြစ်တဲ့ magnitude ကလည်းသိဖို့လိုတယ်လေနောက်ဆုံးကျုပ်ကိုအကုန်လုံးပြောရရင်တော့ဟိုဘယ်လောက်ထိလောက်ရလဲဆိုတော့အဲ့ဒါကို back phase ဆိုတာလေဥမာစီမံဘယ်လိုနိုင်လို့မျိုးနဲ့ fail လုပ်တယ်ဆိုတော့ collapse ဖြစ်သွားတယ်ဆက်တူလို့မရတော့ဘူးဒါဆက်တူလဲဟိုမှာတူးနေတဲ့ဟို drilling bucket တို့ပါတော့ဒီဟိုဥစားပေါ့အဲထဲမှာ stuck ဖြစ်တာညံ့နေတာဟာမျိုးပြန်ထုတ်လို့မရတော့အဲ့တော့ဒီဖြစ်နိုင်တယ်ဆိုရင်သူကဘာလုပ်လဲဆိုတော့ဟိုတူးတာကိုထုတ်ထုတ်လိုက်ပြီးလို့ရှိရင်ခုနစီမံဘယ်လိုနိုင်လို့မျိုးထည့်ပြီးတော့ဟိုအောက်က stable ဖြစ်သွားပြီပေါ့နော်ဖြစ်သွားပြီအဲ့မှာပြန်တူဒါကတော့ဟိုဖြစ်နိုင်တဲ့ဟာမျိုးပဲဒါမှမဟုတ်သိဆိုးတဲ့ဟာမျိုးပါတချို့ project တွေဆို block ဒီလောက်ရလဲဆိုတော့ check grounding ဒီလောက်ရတယ်ဒါ check grounding ဆိုတော့ high pressure check grounding တော့မဟုတ်ဘူးပေါ့ low pressure နဲ့လုပ်ရင်သူကခုနဟိုကြောက်စစ်တွေကပြိုတဲ့အနေအထားကိုသူကဟိုကြောက်စစ်တွေမှန်လိုက်တဲ့သဘောမျိုးအဲ့လိုမျိုးလုပ်ရမျိုးရှိရပါတော့အဲ့တော့သတိထားမှာခုန check grounding ပဲလုပ်ခုန back phase ဟိုစိမဲ့ဘယ်လိုနိုင်မလုပ်ဒီ mix ratio ပေါ့နော်ဟိုပြီးရင်တကယ်အောက်မှာသူကသွားပြီးတော့ check grounding လုပ်တယ်သွားပြီးတော့ခုန back phase ကိုအရန်မှာတဲ့အနေအထားဖြစ်ပြီးတော့ကိုယ် set နဲ့ကိုတူးနိုင်တဲ့ဆက်နဲ့ပြန်မတူးနိုင်ဘူးဆိုရင်အဲ့ဒါပြဿနာအဲ့တော့အဲ့ဒါကိုသူက try mix တွေတခြားလုပ် test တွေတခြားလုပ်3ရက်ကြာရင်ဘယ်လောက်ပြည့်9ရက်ကြာအဲ့ဒါတွေတခြားမသိပဲနဲ့လည်းမလုပ်သင့်ဘူးပေါ့အဲ့တော့ဆိုအဲ့တော့ဟိုတိတိကျကျကတော့အဲ့ဒါဟိုဖြေးဟိုဘယ်လိုခေါ်မလဲအဖြေမရှိဘူးသို့တော့ခုန back phase ပြန်လုပ်တယ်စိမဲ့ဘယ်လိုနိုင်လဲ back phase ပြန်လုပ်တယ် check ground လုပ်တယ်ဒါကတော့ဟို remedial လုပ်တဲ့အနေတွေပေါ့နော် the hunter in bank out the experience some substation are very deep underground ground
different issue. What could be maximum depth? What is it that apply comma comma special shutter problem? Hobby, and I do Biora go the Antomita or Dika Bengoma show substation local substation bonus and general the MEA who power supply substation corala, Damulchen or MRT Malet, substation of Hope, no worry intervention shop, the ventilation shop, the hygiene net, she and I'm you Biora, Damulchen or Kuna water supply. Project di lah ramai tiba, tahu tak? Enak hari hari ya, oh, ready, enak lah tiba itu. So, enak ya level level macam tu, level macam tu lah. Kalau kena, oh, luar cecah jam level macam tu lah. Kalau nanti cuba, kalau di tunnel lah le, oh, tap ko, tu launching syarikat macam retriever syarikat, enak hari ya luar cecah ni tu lah luda. So, dah so, tap kah, dah lah tu, negara ya di silver work cecah design bo, jodoh ni design kena dah silver work macam tu, tahu lu cecah di. M&E tanari madu terus sebab works ya terus ya luar cahdi ada ekonomi terus lada. Bangkok tu singgur mara tu ama better ma pada supply oza tanari teme better ma di oza power supply teme better ma transmission tanari terus lada tamat habis lah. Ada terus ubi lupa tuai ubi ramu boleh tamel. Pengman tu agent ni agent soina tu dia ni dia oh apa yang mahu. Sosial ya konflik juga masuk lo, elok alami lo kan, elok di tap kah tuah, tuh design, civil design ni design ni, di jauh tinggi kah tuh perang tuh design lu dah tak gulai luar, elok, he mata kah, isgan ni mata kah, tuh ni so, jangan luar lo, oh, lesi mah, lupa dia tema, maksimum isgan ni jangan lo, 42-45 meter, dah lo isgan ni jangan, syabia isgan ni jangan, ramu lu cing, basement isgan ni jangan, elok, sengada boh, no, bila sengada. Pemain cina di channel lupa ni, ada lagi ada orang from mana lupa ni ada, no, biar columns are massive and they are also designed for special. Column, a column or shutter tu design lupa, ada channel tadi tu bawa mahu pahu, tahu lor, wah di Thailand ye di underground structure ni ada, biar apa macam shutter tu, umah sibuk dah lupa, air tu gua lupa lah mahu, tu ada di sebab works tu perlu tahan, ni ada. Singapore tu China ni, ni kalau Taiwan tu baru baru tu ada senang tahan. Jepun mana le, tu ni ada senang senang. Nada lor jono le, biar bang ni masih utama le. Tapi le, ada tu tu tengah ni ada ada senang tahan le, itu tu sangat utama. Biar lor si, sama di si lebar, ni ada tengah ni mana le, underground ni ada di utara sangat utama siapa. โอ้โหที่อันด้วยอ๋อมาเอ็มอาร์ดีรึเปล่าเอ็มอาร์ดีคุณจะน้องพี่อะไรเดี๋ยวพามาเมื่อที่คุณจะน้องพี่ไม่กันดีเอ็มอาร์ดีก็คือพี่อะไรรึเปล่าเอาเด็กเอ็มอาร์ดีดีคุณน่ะคุณเด็กยันเนี่ยเด็กโอ้โหออเรนจ์ไลน์ส์ว่ะคุณโอ้โหที่อันด้วยเป็นกำมันเนี่ยจะน้องพี่เด็กเอ้าโอ้โหแรมแกงแลนด์สุดยอดแลนด์บอกนะโอ้โหจะน้องยี่น้าเอเป็กชี้ยันแลนด์บอกนะรามานัยรามานัยสุดยอดจะน้องรู้ สเตชันนี้อ่ะต้องเซมีเดียวปีกู้เซจอนเน็ตแล้วตอนนี้อะไรไอ้ตอนนี้เนี่ยโอ้เบสกันเลยไอ้ปีโอ้ตอนนี้โอ้ตอนปีกู้เซจอนเน็ตถ้าเราสเตชันไอ้ยอดสเตชันดีไอ้เราเนี่ยเดี๋ยวเราเอสเคเบียนจ้าเราจะเราเบสแล้วกูจะเราช่วยเนี่ยมาดูมีเดียดีเสียดีก็ไอ้เนี่ยตัวไปก็อัพลิฟต์เพรสเชอร์ใช่ไหมที่โอ้ตอน พิซซูเมทริกหรือว่าพิอันนั้นจะเราใช่ไหมที่เราไอ้มาตัว Sesuatu yang tu boleh dikatakan pun, diagram awal itu terus cawasnya, jangan lupa lewat lah balik diagram awal ni. Nasib kami dia cawasnya dia di lewat. Tercu internet, aima, tercu ni aima jangan lupa pinpai juga. Agak ni biar, tapi biar, stesen new, flow macam ni. Stesen ni dengan jalan, sah ni dia cium bawa. Stesen kuma, stesen ni agak macam jalan, wajar tu agak Amerika punya ni, punya tu stesen ni tu jauh lebih macam. เปลี่ยนสวีทอะไรไปเทียร์ไปสับบุไปก่อนเนาะเทียร์อะไรอยู่จันทร์รู้ว่าเทนชั่นไปก่อนเนาะไอ้ตอนนี้เนี่ยเปลี่ยนเทียร์ไอ้สับคุณน่ะคุณน่ะกูเตรียมตัวมีอะไรเทมาที่เอามาดีสวยเนาะคุณน่ะเมสซิฟชิดอะไรจีดีไปอะไรรู้ว่าสับคุณน่ะไอ้สวัสดีอะไรอัพเดทเพรสเชอร์ไปอะไรอีกคนนึงเนี่ยโอ้คนตัดท่าอะไรเรื่องต่างๆสวัสดีทุกคนสวัสดีมาเบรียจีไปแล้วกูจะดูแลอะ ถ้ามีสาวอุ่นที่เปลี่ยนสาวอย่างมือเราที่จะไปเปลี่ยนทุกเทมาแล้วเราสาวอุ่นอะ
အရင်တော့ foundation account တစ်ခုရှိမယ်လားကိုကျော်သူရမေးတာကျွန်တော်အဲ့လိုနားလဲတယ်ဒီနောက်အဆောက်တစ်ခုရှိမယ်အဲ့ဒါကိုအသစ်တစ်ခုပြန်စောင့်မယ်အဲ့တော့မူလပိုင်တွေကိုထုတ်တင်သလားသုံးတင်သလားအဲ့လိုကျွန်တော်ယူဆရတယ်နော်အဲ့တော့မူလရှိဆိုတော့ foundation အဲ့ဒါဘာနဲ့ဆိုင်လဲဆိုတော့နံပါတ်1ဒီကိုဆောက်ထားတဲ့ foundation ဟိုအရင်အထက်မြင့်အဆောက်အဦရဲ့မှာပိုင်တွေရှိနေတယ်ကျွန်တော်ကအဲ့လိုမြင်တာပေါ့နော်မူလရှိတာပိုင်တွေပြအမို့ဒါမို့လို့ရှိရင်လည်းအစ်စ်ပြန်ဆောက်တယ်ဆိုအဲ့လိုကျွန်တော်မြင်တာအတွက်မတော်ကိုကျော်သူရနားထောင်နေရင်အဲ့ဒါလေးနည်းနည်းပြန်ရှင်းပေါ့နော်ကျွန်တော်အခုကျွန်တော်နားလည်တာနဲ့ပြောမြင်လက်ရှိ foundation ပေါ့အထက်မြင့်တစ်ခုရှိမယ်စင်ကိုရိုးပါမှဆိုသူတို့ပြန်ဖြစ်ဟိုနှစ်ဘလောက်ကြာရင်သူတို့ offset တို့ပါမှဆိုအကုန်ပြန်ဖြတ်ပြီးပြအစ်စ်ပြန်ဆောက်တာပဲလေဟုတ်တယ်မလားအဲ့တော့ဘဏ်ကောက်မှလည်းရှိတယ်အဲ့တော့အဲ့ဆောက်ဦးတွေကိုကျွန်တော်တို့ကဖြတ်တယ်အခုဟိုရန်ကုန်မှာနောင်မှဒီ Grammy ရထားလို့ပါတော့ဒီဘက်က FMI ဟို office tower လို့အဲ့ဒါသူတို့ဆောက်ဦးကောင်းတယ်သူတို့ဖြတ်ပြီးတော့မှပြန်ဟိုပြန်ဆောက်တယ်အဲ့ဒီမှာတော့အဲ့ဒီ foundation အရင်ဟောင်းဆောက်တဲ့ foundation တွေကိုပိုင်တွေကိုမသုံးဘာလို့မသုံးလဲဆိုတော့နံပါတ်1ကအခုဆောက်တဲ့အဆောက်အဦးက building ရဲ့ weight နဲ့ဆိုတော့ building ကပုံမြင့်မြင့်မယ်ဒါမို့လို့ရှိရင် column တွေကပုံချင်းချင်းမယ်အဲ့တော့ pi တွေရဲ့ capacity requirement မတူတဲ့တောင်ဆိုတော့မသုံးတာဒါကတစ်ခုနောက်တစ်ခုကဟိုသူ့ရဲ့နှစ်ပေါ့ဘယ်နှစ်သူကြာပြီလဲဒီ pi တွေကတကယ်ကောင်းသေးရဲ့လားအဲ့မှာဟို corrosion တွေပါရှိနိုင်လားအဲ့ဒါမျိုးတွေပေါ့လေအဲ့တော့ဒါမို့လဲအုံနဲ့ပြောင်းသွားလို့အရင်က foundation တော့မယုံနိုင်ဘူးအစ်စ်ပဲလို့ဆိုတော့အဲ့လိုမျိုးတွေဆိုရင်သူကအဲ့ဘာကိုသုံးမှာမဟုတ်ဘူးအဲ့တော့ဟိုအတူတူပြောရလို့ရှိရင်တော့အရင် foundation ဒီကိုကပြန်သုံးလို့ရလားဆိုတော့သူက10နှစ်ပဲသုံးပြီးတော့ဒီအရာကြီးကိုမကြိုက်လို့ design architecture design ကြီးကိုဖြတ်ပြီးတော့အဲ့ foundation နေရာမှာအဲ့ဒီဘိုးပိုင်နေရာမှာ column တွေလည်းရှိတယ်အဲ့ဒါလည်း10နှစ်ပဲရှိသေးတယ်ပိုင်ကိုလည်းအကုန်ပြန်စစ်တယ်ဒီ session integrated test လုပ်တယ်မတည်ကြရင် coring အဲ့ဒါမျိုးပေါ့အကုန်လုပ်ပြီးလို့ capacity ကလည်းသူ့အတိုင်းပဲရှိနေတယ်ဆိုရင်ကျွန်တော်အဲ့မှာ dynamic load test ဆိုတာလည်းလုပ်လို့ရပါတယ်အဲ့လိုရှိနေရဆိုပြန်သုံးလို့ရတယ်ဒါပေမဲ့များသောအားဖြင့်အဲ့လို case တွေကရှားတယ်သူကအပြစ်ပြန်ဆောက်လို့ရှိရင် architecture design ကိုဝါရတယ် column position တွေကိုဝါရဆိုတော့များသောအားဖြင့်အပြစ်ပြန်ဆောက်ကျွန်တော်ခုနပထမဆုံး slide နားမှာပြခဲ့တယ်ဒီမဟာနခေါင်းဆိုတဲ့ building အထက်ဟို80လောက်ရှိတဲ့ building ကြီးဆိုရင်အောက်မှာအရင်တော့ပိုင်အဟောင်းတွေအများကြီးအရင် building ပေါ့ဒါပေမဲ့အဲ့ building ကတော့ဟို building နည်းနည်းလေးဆိုအဲ့ building ကဘယ်လိုမှပြန်သုံးလို့မရဘူးအဲ့တော့ကျွန်တော်တို့ကကို foundation ပိုင်ကအဲ့ building နဲ့လား clash ဖြစ်နေပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ကထုတ်လို့ရတဲ့ဟာထုတ်တယ်ထုတ်လို့မရတဲ့ဟာကိုကျွန်တော်ဒီဇိုင်းကို change လုပ်လိုက်အရင်တော့ by cap တစ်ခုမှာ by 4လုံးပါဆိုရင်အခုကျွန်တော်တို့ကအဲ့ဒါကို by 6လုံးဖြည့်ဖြည့်မှာပေါ့နော်ဟို spacing တို့ပါလို့အဲ့ဒါအကုန်လုံးနဲ့ပြန်ရွှေ့ရပါဒါကတော့ design ကိုကျွန်တော်ကစောင့်နေရင်းနဲ့ကျွန်တော်ပြင်သွားတယ် even ဟို map foundation လောက်တာတော့မှ map foundation ရဲ့ဒီ CG တို့ column position အဲ့ဒါကြီးအကုန်ရအောင်ပြန်လုပ်ရအောင်အဲ့တော့ဆိုလိုတာကတော့ပြန်သုံးတဲ့ case တွေနဲ့နော်ပြန်သုံးချင်လို့ရှိရင်လည်းခုနလိုစစ်စစ်တိုင်းဒီချာလောက်အောင်အခုကျော်သူကမိရတယ်ကျွန်တော်ဖြေပြီးပါပြီတော်လေးပြေဆုံးသွားပြီဒီမှာလည်းဖြေတာဟိုမိရလူရဲ့အချိန်နဲ့3နာရီ15ကြီးတော့ခုနဟိုချာထဲမှာ gap ဖြစ်သွားတယ်ဆိုကျွန်တော်ထင်တယ်3နာရီဟို sorry 2နာရီပေါ့နော်အားလုံးပေါင်း presentation ရောဟိုမေးခွန်းဖြေတာကိုကျွန်တော်ထင်တယ်2နာရီကျော်သွားပါပြီအဲ့တော့ကျွန်တော်တို့ဒီမှာရက်လိုက်ကြရင်ကောင်းပါမယ်အဲ့တော့ပြောချင်တာအခုနားထောင်နေတဲ့လူတွေနားထောင်နေအကုန်လုံးပေါ့နော်ဒီဟိုလူငယ်တွေရောလူကြီးရောအကုန်ပါအရွယ်ဟိုသတ်ပေါ့ generation life ဟိုအကုန်လုံးကျေးဇူးတင်တယ်အထူးသဖြင့်ဒီဟိုဦးဆန်းကျူနဲ့ဒီဘူဘူကျော်တို့နော်အဲ့အားလုံးပေါ့ဟိုဒါကြီးကိုဖြစ်မြအောင်လို့ဒီ practice တွေကိုကျွန်တော်သဘောကျတယ်ပါတယ်ကျွန်တော်လည်းဟိုအခုလည်းကိုဦးဆန်းကျူကဒီသူငယ်ချင်းတွေကိုဦးတန်းဝင်းတို့ဝင်းနိုင်ထွန်းတို့ဟိုလည်းမေးထားတယ်ထက်လည်းထက်ဟိုနောက်ပတ်မှာဒီစင်ကာပူကကို Brian ပေါ့နော်သူပြောမယ်သူကတော့ဘာပြောမလဲမသိဘူးပေါ့နော်ဒါကတော့အဲ့တော့ဟိုဒီ practice တွေကိုဆက်လုပ်ကြပြီးတော့ကျွန်တော်တို့လူငယ်တွေရောဟိုကျွန်တော်တို့လည်းကျွန်တော်လည်းဟိုရတော့အချိန်နဲ့မီလာတမမီရင်တော့မှကျွန်တော်ပြန်နားထောင်နေအဲမျိုးမျိုးဆရာဦးစိုးသိန်းပြောတဲ့နေရာဆိုကျွန်တော်မအားလို့မမီရင်တော့ကျွန်တော်ပြန်နားထောင်နောက်တစ်ယောက်ထပ်မေးတာမျိုးဟောအဲ့ဒါမဟုတ်ကျွန်တော်ဟို piezometric pressure ကို counter လုပ်တယ်ဟာကိုတီယန်တို့ကအခုဖြေတဲ့အတွက်ကြောင့်ဟိုအဲ့ဒါကိုဟောပေါ့လေ note လုပ်တယ်ပေါ့လေဟိုအတိအမှတ်ပြောပေါ့အဲ့ဒါသိရတဲ့အတွက်ကျေးဇူးတင်တယ်ပေါ့ဟုတ်ပါပြီဒါဆိုတော့မရှိတော့ပါဘူးเนาะဟုတ်ပါပြီအားလုံးကျေးဇူးတင်ပါတယ်အဲ့ဒါဆိုကျွန်တော်တို့ရက်လိုက်ပါမယ်